PBS ရဲ့မှာကျွန်တော် volume နဲ့ select မှတ်ပြီးတော့ background ခဏထားပေးမယ် PPG ပေါ့ background ခဏထားပေးမယ် URL နဲ့ပေးရရလဲဆိုအပြင်ကိုတစ်ချက်ထွက်မယ်ကြည့်လိုက်ရင်ကျွန်တော် style file ကဒီ style folder ထဲမှာ PPS ရှိတယ်သူတွေကနေအပြင်ထွက်ပြီး image ကိုဝင်မယ်ပြီးရင် PNG တော့ PNG ကိုချိန်မယ်အပြင်ထွက်မယ်ဆိုတော့ number 1 forward slash ပြီးရင် image file ထဲမှာ bstore.png အလုံးစက်ကားစတိတ်မှာတော့ကြည့်မယ်ဆိုတော့ website ကဒီလိုပုံစံဖြစ်နေတယ် sorry ကျွန်တော် bootstrap ချိန်တာ PG ကိုချိန်ရမှာ PG ကိုတော့ချိန်ရမယ်ဒါဆိုရင်ကျွန်တော် website ကဒီပုံစံဖြစ်နေလိမ့်မယ်နော် okay look at nights အဲ့တော့ navigation တခုတိဆောင်မှာတော့အရင်ဆုံးကျွန်တော် navigation ကိုပြလိုက်ပြီ navigation လို့ကျွန်တော်ပြောလိုက်တယ်ဘာဖြစ်ဝိုင်းလဲဆိုလို့စကြင်ဘာမှမဖြစ်ဘူးလीနော်ဖြစ်အောင်ကျွန်တော်ဥမပြမယ်မရှိဘူး PG ကျွန်တော် info ထည့်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာ refresh လုပ်လိုက်ရင် navigation မှာ PG info လေးနဲ့ပေါ်လာတယ်တွေ့မလားနဘာတို့အယောင်မထည့်လို့ရနဘာထည့်နဘာ class ပြလိုက်ဘာမှမဖြစ်တာအယောင်ထည့်တော့ဘာမှမဖြစ်တဲ့ပုံပေါ်တော့သူ့မှာဝင်တဲ့ high နဲ့ရှိပြီးသားလေတော့ပေါ်တယ် okay နောက်ဆုံးဒီ navigation ဘက်မှာကျွန်တော် button ထည့်မယ်ဒီတော့ navigation ရဲ့ toggle button ပေါ့ TOGGL ရဲ့ toggle button လေးထည့်မယ် toggle button ထည့်ရင်ဘာထူးခြားအောင်လဲကျွန်တော်တို့မှာ refresh လုပ်ရမယ်ကြည့်လိုက်ဘာမှမထူးခြားအောင်ကျွန်တော်ထူးခြားတယ်ဒါဒီမှာ button လေးဝင်လာတော့မလားမရှိဘူးမြင်ရလားမသိဘူးဘာ button လေးဝင်လာလားအဲ့တော့လောတဲ့တော့သူ refresh လုပ်ရရင်မမြင်ရလို့ဖြစ်နေမိမယ်ကျွန်တော်အဲ့ဒါကိုထင်ရှားစေခြင်းလို့ငါဘာတော့လုပ်မလဲဆိုတော့တူထဲမှာကျွန်တော် span tag နဲ့ navbar togg togg area toggle icon လေးထည့်လိုက်မယ်เนาะအဲ့ဒါဆိုမိစို့ refresh လုပ်ရရင်ဟဲ့ icon လေးကိုတွေ့ရလိမ့်မယ်ဒီမှာနည်းနည်းကြီးလာတယ်เนาะသူ့ကိုမိစို့မမြင်ရဘူးမြင်ရခြင်းကျွန်တော် navbar မှာဘာလုပ်ရလဲဆိုတော့ navbar type ကိုမှ inverse လုပ်ရတယ် inverse လုပ်လိုက်ရင်ကျွန်တော်ဒီမှာလာပြီးတော့ navigation bar ကိုမြင်ရပြီเนาะဟုတ်ပြီလားပြန်တော့ကသူ့အာသူ့ရဲ့ဘယ်ဘက်မှာကျွန်တော် dot ဆိုပြီးတော့ navbar brand class ကိုတည်ဆောင်မယ် a နဲ့ a tag နဲ့အဲ့တော့ a tag navbar brand brand ပေါ့အဲ့မှာကျွန်တော်က hack sign လေးထားပြီးဒီမှာ cod ကကုန်ထားလို့ရေးထားတယ်အဲ့တော့ဒီမှာလာပြီးတော့နှိပ်ချလိုက်ကုန်ထားဒီအောက်မှာပေါ်နေတယ်နော်ကုန်ထားဘာကြောင့်အောက်မှာပေါ်လဲဆိုတော့ဒီ navbar button လေးက navbar toggle လေးညာဘက်ကိုမရောက်လीလို့ညာဘက်ကိုရောက်အောင်ကျွန်တော် navbar toggle မှာAnd if we not be a number TOGGL ya toggle right to the class ko be ya boost up refresh လုပ်လိုက်သူညာဘက်ကိုရောက်သွားအတွက်မလားမေးဆိုရမှာညာဘက်ကိုရောက်သွားရနော် okay ဒီချက်ကတော့ BY ကျွန်တော်ဟိုနောက်ချက်ကကျတော့သူတွေမှာလေးတွားထည့်မှာနော်လေးတွားထည့်မှာဆိုကျွန်တော်ဒီအောက်ကိုလာမယ်အောက်ကိုလာပြီးတော့collapse class တိဆောင်မယ် collapse collapse ဒီ collapse class ကနောက်ပိုင်းကျရင်သူက screen ကျင်းသွားရင် call အားလုံးပျောက်သွားပြီးတော့ဒီမှာဒီလိုလေးဖြစ်အောင်ပေါ့အော် pattern လေးကိုနှိပ်တဲ့အချိန်မှာသူကပြန်ပေါ်လာမှာအဲ့ collapse class ထဲမှာရှိတဲ့ data တွေရတယ်နော်အဲ့ collapse class ထဲမှာကျွန်တော်က navbar collapse လို့ပြလိုက် navbar collapse collapse အဲ့ navbar collapse ထဲမှာကျွန်တော်ဘာထည့်မလဲဆိုတော့ navbar ရဲ့ un တစ်ခုထည့်မယ်ပြီးရင် nav ပြီးရင်သူကျွန်တော်က navbar nav လို့ပြလိုက်မယ်ဟုတ်ပြီနော် un ထဲမှာပြီးမှကျွန်တော် rin တစ်ခုတည်ဆောင်မယ် rin ထဲမှာကျွန်တော်က nav ရဲ့ item လို့တူပြလိုက်မယ်item ထဲမှာကျွန်တော် nav ရဲ့link ရှိရတယ်เนาะကျွန်တော်ဒါတော့လေ့လာပြီးတော့ပါမယ်မရှိဘူးမှတ်မိမလားမသိတော့ပြီးကျွန်တော်ဒီထဲမှာကျတော့ HTML home လို့တစ်ချက်ပြောရမယ် save ပြီးတော့ဒီမှာတစ်ချက် run ကြည့်လိုက်ရင် home icon လေးဒီမှာပေါ်ရမယ်မပေါ်သေးဘူးကျွန်တော်ကဘာလုပ်ရမလဲဆိုတော့ navbar ဒီ navbar ရှိနေလို့မပေါ်နေတာအဲ့ဒီ navbar ကိုကျွန်တော်ကဒီမှာမရှိတဲ့ screen သေးွားမှာဒီလောက်အစေအောင်မှာရှိလို့ကျွန်တော်ပြောချင်တယ်ဒီနေရာမှာဟို screen ကြီးနေအချိန်မရှိနေအောင်ပေါ့ screen သေးွားအချိန်ညမှာဟို small screen size ရောက်တဲ့အခါညမှာရှိလို့ပြောလိုက်မယ် small screen size တော့မရှိလို့ရှိမှာတင်ပြီးွားရင်တော့navbar toggle toggleable action small screen မှာပေါ်ခိုင်းတယ် refresh လုပ်လိုက်ရင် yeah sn ရောက်မှချင်းမပေါ်ဘူးဒီ sn ရောက်မှ navbar toggle navbar toggle ကပေါ်လာတယ်နော်ကျွန်တော်တို့မှာ swiss and the md ရောက်တယ် lg ရောက်တယ် extra large i ရောက်တယ်အဲ့ချိန်မှာတော့မပေါ်တော့သူက sn state ရောက်မှဒီကောင်ပေါ်ချလာတယ်နော်ပြီးတော့ home လေးရလဲပေါ်လာပြီ home ကကျွန်တော်ကနည်းနည်းလေးလေးလေးချင်းချင်းရှိအောင် home ကို text white လို့ခဏပေးထားမယ်တကယ်တော့ကျွန်တော်က sorry text white refresh ချက်နေလိုက် home address က white ဖြစ်လာမယ်เนาะအဲ့တော့ home လို့ပဲကျွန်တော်တခြား content တွေထားအောင်မယ် home လို့တော့ကျွန်တော်မထားတော့ဒီမှာကျွန်တော်က books book လို့ထားမယ်ပြီးတူအောင်မှာကျွန်တော်က nav item တခုတည်ဆောင်အောင်မယ် nav item တူတဲ့မှာမှာကျွန်တော်က nav item နဲ့မှာ nav link တခုတည်ဆောင်အောင်ဒီ nav link ကိုကျွန်တော်ကhome ရဲ့ class လို့ပြလိုက်မယ် okay class ရလာ class က text view ဖြစ်တယ်တော့မလားပြတ်တာမရှိဘူးကျွန်တော်အလောက်ဆိုရတယ်နော် li tag li တခုတည်ဆောင်မယ် nav item ဖြစ်အဲ့ဒီမှာကျွန်တော်က e tag နဲ့ nav link တခုပါမယ်ဒီမှာကျတော့လေကျွန်တော်က class ပြီးွားရင်
ဘာထည့်ရမလဲဆိုတော့ activity ပေါ့လောတဲ့ကျွန်တော်မစဉ်းစားမိလို့ရတာ activity ထည့်ရမယ် activity အောက်မှာတော့ nerve တစ်ခုထပ်ပါမယ် li နဲ့ nerve idle တစ်ခုထပ်ထည့်မယ် အဲ့ nerve idle ထဲမှာ ether နဲ့ nerve link တစ်ခုထည့်မယ်ဆိုတော့ ဒီကတော့ကျွန်တော်က PLG RAM IG programming လို့နာမည်ပေးလိုက်မယ် ပြီးရင် refresh လုပ်လိုက်မယ် ဒီက programming ဖြစ်နေတယ်နော် အခုကျွန်တော် screen ကြည့်လိုက်မယ် ကြည့်လိုက်မယ် ဆိုမြင်လိုက်မယ်မှာ screen empty အစ်စ်မှာမပေါ်ဘူး SM မှာပေါ်လာတယ် ဒီကနှိပ်လိုက်ရင်ကျွန်တော်က SM မှာပေါ်လာတယ်ဘာဖြစ်လဲဆိုတော့ဒီကနှိပ်လေးကျွန်တော်ပျောက်သွားတယ်နော် ဒါကတော့မိတ်ဆွေသိပြီးသားပါရှေ့မှာပြောခဲ့တာနော် အဲ့တော့အဲ့ရှေ့မှာကျွန်တော်ဘာလုပ်လဲဆိုတော့ drop down ဖန်တီးပေးရမယ်နော် drop down ဖန်တီးပေးမယ်ဆိုရှိနေပြီးတော့ကျွန်တော်ကဒီမှာ nav menu ကအဲ့ nav menu ကိုဘယ်လိုကအောက်ထားလဲ color div ကအောက်ထားတယ်အဲ့ color div ကိုကျွန်တော် id minus လို့ပေးလိုက်မယ် ပြီးရင် ဒီ button အပြင်အရှေ့မှာပေါ်လာမှာဆိုတော့ secret sm state မှာ secret theory state မှာပေါ်လာမှာ ဟုတ်တယ်မလား okay ဒီ state မှာပေါ်လာမှာ အဲ့ तू ပေါ်လာတဲ့ तू click နေကျွန်တော်ကအဆုံးကပျောက်သွားခဲ့တဲ့ကျွန်တော်ရဲ့ programming တို့ port class တို့ activity ကိုပေါ်လာခိုင်းမယ် အဲ့ဒါကျွန်တော်ဘာလုပ်ရလဲဆိုတော့ data talk ဖြန်တီးပေးရတယ် java script ကိုဖြန်တီးပေးရနော် data program colab se collapse ပဲ ဒီမှာကျွန်တော်က data target ကိုကျတော့ dargd target ကိုကျတော့ ဘယ်လိုထားမလဲဆိုတော့ ဒီ minus ဒီကောင် port two နဲ့ ဒီကောင် ပေါ်လာမှာမလား minus ပျောက်သွားတဲ့ ဒီကောင် ပေါ်လာမှာ ဘယ်အခြေအနေမှာ ပျောက်သွားရလဲ script s မှာ ပျောက်သွားရင် navigation တော့ အဲ့ကောင် ပေါ်လာအောင် ဟုတ်ပြီနော် two နဲ့နှိပ်တဲ့အခါကျရင် ဒီ button toggle လေးကို navigation toggle လေးကို နှိပ်တဲ့အခါကျရင် ကျွန်တော်မှာ refresh နှိပ်မယ် ပြီးရင် script ကိုနည်းနည်း ကြည့်ကြည့်မယ် ကြည့်လာပြီဒီမှာ r တစ်ချက် နှိပ်လိုက်ရင် အောက်က draw down ကျလာမယ် အခု မကျတယ်ဘူး ကျွန်တော် တစ်ခုခု မှာလို့နော် data target က minus target မှာကျွန်တော် pause sign ခဲ့ရတယ် ID ကို land join လုပ်တော့ကြအောင်နော် refresh ပြန်လုပ်မယ် တစ်ချက် နှိပ်ရင် ကျလာပြီတို့မလား okay ရတော့ရပြီဒါပေမဲ့ဒါကျွန်တော်လိုချင်တဲ့အဓိကအချက်မဟုတ်သေးဘူး ကျွန်တော်လိုချင်တဲ့အဓိကအချက် တော့ background လေးတစ်ခုပဲထည့်မယ် navigation မှာ ပြချောက်ပြီ ပြီးတော့ကျွန်တော် web page ထည့်ပြီး subject button နေရာမှာ bgd ဒီ bg လေးကိုကျွန်တော်လိုက်မယ်နော် ဒီ pink text ကိုလိုက်မယ် pin test ကအရောက်တော့အနည်းလည်းမရပြတ်တာမရှိဘူးနော် pin test ကိုယူတော့ antivirus net bg လို့ပေးလိုက်မယ် ဟုတ်ပြီနော်အဲ့ net bg ကိုပမာ apply လုပ်မှာဆိုတော့ ဒီ net bar class မှာ net bar tab class မှာ apply လုပ်မှာ dot antivirus b a net bar မှာ background ကိုကျွန်တော် ဘာ ပေးမလဲဆိုတော့ အဆုံးကယူလာတယ် bg net bg ပေါ့နော် double quote single quote dot dot false line image state မှာ net bg ကိုကျွန်တော်ချက်ညွှန်ထားမယ် အဲ့တော့ကျွန်တော်တို့မှာ live website မှာ ဆက်လာ ကြည့်ကြည့်မယ်ဆိုရင် refresh လုပ်ရင် left bg ကဒီအောင်ဖြစ်သွားတယ်နော် okay ကဲဆိုတော့ကျွန်တော်ပြီးခဲ့ background ဖြစ်သွားတယ်တခုရှိရကျွန်တော်ဒီ counter ဘာလို့ဒီ book ရဲ့ထိတ်လောက်ပါစပေါ်သေးနေတာဟိုဘက်ထိတ်ကနေမတော်သေးနေဘူး အဲ့တော့ကျွန်တော်ဘာလုပ်ရလဲဆိုတော့ဒါကတော့ tricky stuff ပေါ့ အမျိုးမျိုးရှင်းကြတာကျွန်တော်ကတော့ဘာလဲရှင်းလိုက်လဲဆိုတော့ သူ့ကိုကျွန်တော် CYDI container လို့ပြောလိုက်တယ် container ဆိုတော့ container ဟို margin ကန်နေ မှာပဲလေလူလျောက်နော် refresh လုပ်လိုက်ရင် container margin ကန်တယ် okay ဒီ style တော့ကျွန်တော်ကြည့်ရတာမှာ ဒီ ဘက်က ဘယ်ဘက် ထိတ်နေ ညာ ဘက် ထိတ်က ဖြောင်းကြီး ဖြစ်သွားတယ် အဲ့တော့ကျွန်တော် ရှင်း မယ်ဆိုရင် သူ့ကိုအုပ်ထားတဲ့ ကျွန်တော်က သူ့တစ်ခုခု နဲ့တော့အုပ်မယ် ဆိုတော့ container FLUID flu နဲ့ navigation တစ်ခုလုံး အုပ်လိုက်မယ် အဲ့တော့ navigation တစ်ခုလုံး အကွင့်ပေး အားလုံး ဖြတ်ဖြတ် ပြီးတော့ container flu ရတော့ ထည့်လိုက်မယ် ပြီးရင် ကျွန်တော် refresh လုပ်လိုက် မှာမထူးခြားသေးဘူး ဒါပေမဲ့ ဒီ container flu ကိုကျွန်တော် nav WRAPP ရ web bar class မှာ ထပ်ပေးလိုက်မယ် အဲ့ဒီ class ကိုကျွန်တော် CR ကနေ select နှမ်းမှတ်လိုက်မယ် မှတ်ပြီးတော့ကျွန်တော်က background မှာပေါ်အတိုင်းပဲကူးချပြီးတစ်ချက်ပေးထားလိုက်မယ် အဲ့တော့ဘာဖြစ်သွားမလဲဆိုတော့ အလိုအရှိဖြစ်သွားတာ trick ပေါ်ပြန်တော့ navigation container flu နဲ့ ob container flu ကိုပါ background ပေးထားရတယ် ဒါဆိုကျွန်တော် navigation ရပြီနော် အဲ့တော့ဘာလုပ်ဖို့လိုလဲဆိုတော့ကျွန်တော်ကဒီတင်ခါကျတော့ navigation ပဲနော် နောက်တင်ခါကျရင် out of demo ပြောမယ်နော် simple ရှိနေဆိုချင်း 73 မိနစ် 73 မိနစ်ဆိုတော့ကျွန်တော် set လောက်အောင်ပါလိမ့်နော် မလုပ်လို့မရအောင် တင်ခါနှစ်ခုဖြစ်သွားတယ်ပြန်တာမရှိဘူးနော် အဲ့တော့ဘာလုပ်ရမလဲဆိုတော့ကျွန်တော်ကနောက်ထပ် navigation tab တစ်ခုတည်းဆောက်အောင်မယ် UN တူတဲ့ပါကျွန်တော်က sorry UN ကမှ nav bar ရယ် nav bar nav ပြီးထားလိုက်မယ် ပြီးရင်ကျွန်တော် တူတဲ့မှာ li nav item လေးပါမယ် li ထဲမှာမှာ a nav link လေးပါမယ် li and key link ဟုတ်ပြီလား ဒီမှာကျွန်တော်ကဘာထည့်မလဲဆိုတော့ italic tag ကို element တုံးပြီးတော့ fe ပြီးရင်ကျွန်တော်က dot fe FECE Facebook Facebook class ကိုထည့်ရမယ် အဲ့ဒီမှာ library first online Facebook icon ဒီမှာပေါ်လာမယ် မပေါ်ရဘာကြောင့်လဲဆိုတော့ကျွန်တော် mark ဒီမှာကျွန်တော် phone folder မထည့်ရဘူးเนาะ phone folder မထည့်ဘူး phone also folder ထည့်ရမှာ share တင်ခဲ့တာဒီမှာကျွန်တော်တိရောက်ခဲ့ပြီးအဲ့ဒါမျိုးမသိရင်တွားပြီးတစ်ချက်တွားကြည့်လိုက် phone folder
Something is not right. Jangan malah itu FE, FECE, BOG, FIBO lo biar hilang me, biar refresh lo hilang me. Atau FIBO agoni pola ni, na. FIBO agoni itu jangan wah baham le tu tax ma one in thai me, one in thai wah yang ni pih wah me, na. Wah yang malah itu jangan wah bahalu yang le tu info tax thala me, info. Atau refresh lo hilang info thai ni pih wah. Okay, alu aja di bawah itu kulai dah, no? Nah, ada mah. Di kalau FE FIBO mahu FE Jiwujian Google biar US Plus. Atau ini orang baru reverse lagi. Google Plus aku ni boleh. Alu baca orang Nav link Nav ada tu kuda Google mah copy. Kau jadi kau jadi orang F E T W I T T ya Twitter atau dong nama. Sebab reverse lagi Twitter awal ya lah, mana? Apa itu Facebook ye Google Plus je Twitter itu jom nyawa mah boleh je lah. Jom ada mah jua apa yang betul kuno di bawah jua apa yang betul kuno ini nak kusi. Ero, apa juga orang jaga utawa di sini. Di Februari, Google Plus setuju dah sih. Siapa mahu naft pan naftku jaga utawa di sini soi. Jadi awak boleh masih jadi naft pan naft mah macam tua teh, macam auto, M R A U T O auto. Oop, M R A U T O auto soi. Tapi ini dua lulia lain adjust kaki kau jaga okay mila ni. Jauh screen size itu P P T walai di sini mah kau nombor kau nombor kau nombor. Break wire wahy, awan itu draw down dengan di dua pihak wahy, na. Okay, jadi ni ada sih ni, macam draw down ni dollar mana, na. Draw down ni dollar mana, ambil jadi cerita lawan ni, bayar ni dollar mana, so programming mah. Programming mah jadi draw down lawan tu di mana lari, dia B, D, W, dan D, B bah mah draw down je jadi lawan mah. Tapi mah jadi jadi kelas mah dia dia draw down D, R, U, B draw down okay. Okay, di sini mah pasal ni suruh cerita yang biasa, faham cerita apa mula. Kau cuma draw down, draw geli di cerita ni. Draw down, draw geli di cerita ni tu, di mana mialip bola ni. Aku ni tu yang mialip, betul tak? Mialip bola ni. Okay, apa macam tu? Tu di da draw geli, di da tu di di yang draw geli, dia ubi draw, dia ubi down ubi apa? Apa macam tu? Dia ubi draw down menu kan dia apa? Draw down, amiya menu soalnya. Draw down menu macam tu? Draw down item ni apa? Ada align. Sorry, attack ni mana? Drop down, item ni apa? Pertama item itu jom bahbi lah mana so, Java lu bi lah mana? Okey lah, alu jom drop down item nampak tu pandi mana? Drop down menu, sekarang mana drop down item nampak tu, mana attack gua jom copy gula mana? Drop down item nampak tu apa? Simple plan lu jom lah mana? Biar nampak drop down item tu pandi mana? Tu jom apa? C Python lu bi, bukan di sini Python. Sebab itu jauh tu cecik je, refresh lagi draw down ni je, Java ni, sebelah belah point dua ni ada. Tengah la terus siwa ni, jauh di tengah la di mana, main out tengah la jauh, awak area elok tua lama, jisum yang dia main main fakulah, sendiri kau tu awak.